ရင်ဘတ်တွေအကုန်လုံးဆိုတာလုံးဝထုတ်ချင်းပေါက်တွေပဲဟိုလိုဒိုးရိုက်ပေါက်တွေပဲထိတယ်ဒါပေမဲ့တက်မသေးဘူးလိမ့်ပဲလိမ့်ပဲလောက်တဲ့တန်ရာတွေရတာမသေးဘူးမသေးဘူးလိမ့်ပဲလိမ့်ပဲနဲ့လမ်းလျှောက်သေးတယ်ဟိုကိုကပေါ့နော်အခုဒီမြေပြင်မှာရှိတဲ့တော်လိုင်းတက်ဖွဲ့ဝင်နေညီတို့တော်လိုင်းတက်ဖွဲ့ဝင်နေသူရဲကောင်းနေပေါ့အဲသူရဲကောင်းနေဒါရှေ့တန်းမှာတကယ်တိုက်ပွဲဝင်နေသူရဲကောင်းနေရဲ့အတွေ့အကြုံလေးတွေပြီးတော့ကြတော့ဒါညီလေးဆိုလဲနာမည်ကကိုဖြိုးကိုဖြိုးပြီးရင်နောက်တစ်မျိုးကကျောက်ကကျောက်ကဟုတ်လားအဲဒီလိုမျိုးကိုဖြိုးဆိုပြီးတော့ဖြစ်လာဖို့အတွက်ကိုဘလူတွေဖြတ်တန်းခဲ့ရလဲအဲသဘောပါเนาะပြီးရင်ဒီတော်လိုင်းကြီးကလက်နက်ကင်တော်လိုင်းကြီးဖြစ်တဲ့အတွက်ပေါ့เนาะဒါအကုန်လုံးပါဝင်ဖို့ဆိုတာမဖြစ်နိုင်ဘူးအဲတကယ်ကိုဆွန့်ဆွန့်ဆွန့်သာလုံနိုင်တဲ့သူတွေပြည့်စုံနိုင်တဲ့သူတွေပြီးတော့ကြတော့အခွင့်အရေးပေးတဲ့သူတွေပေါ့เนาะအဲလိုမျိုးနဲ့လုံနိုင်မဲ့သူတွေဒါဒီဟာကိုရွေးချယ်ကြရလေနော်အဲ့လိုရွေးချယ်တဲ့ဟာကိုဒီလိုမျိုးခက်ခဲတဲ့ဟာကိုဘလို့ရွေးချယ်ဖြစ်ခဲ့တယ်ဘာပြရတဲ့တွန်းအားဖြစ်မယ်ဆိုပြီးတော့ဒါကိုကလိုက်မေးတာပေါ့အဲလိုက်မေးရဆိုတော့ညီကညီလေးရဲ့အကြောင်းလေးနည်းနည်းကျဉ်းချုပ်လေးပေါ့နော်အဲဘလို့ဖြစ်လာတယ်ဘလို့ဖြစ်လို့ဒီတလိုင်းလေးကိုပါဝင်လာတယ်အဲအဲ့လိုမျိုးဘလို့ခံယူချက်မျိုးနဲ့ပါဝင်လာတယ်ဒါလေးပြောပြတယ်ဟုတ်ဒီကတော့ညီလေးကတော့အာနာရှင်ကိုသဘောမကျလို့အာနာရှင်ကိုတိုက်ထုတ်ချင်တာအမေစုကိုထောက်ခံတာလည်းမဟုတ်အန်အန်ဒီကိုထောက်ခံတာလည်းမဟုတ်ဒီကအာနာရှင်ကိုမကြိုက်လို့မေဆုလက်ထပ်တော့မှာဆိုလို့ရှိရင်အကောင်လုံးလွတ်လပ်ပဲလေညာဘက်ဆိုလို့ရှိရင်လည်းဘာမှမဖြစ်ဘူးကိုကကိုဖီးနဲ့ကိုကကိုအေးစီကိုကကိုနေလို့ရတယ်လူငယ်လွတ်လပ်နေလို့ရတယ်ပြီးတော့နောက်တစ်ခုကဟိုမေဆုနေလို့ဟိုဟာအုပ်ချုပ်တော့မှာဆိုလို့ရှိရင်ညာဘက်တွေပါကိုကကိုဟိုအလောက်ကပြန်လာလို့ပင်ပန်းလို့ရှိရင်အိမ်မှာမနေချင်းဆိုလဲလမ်းမထွက်ပြီးတော့တငယ်ချင်းတွေစုပြီးတော့ဘီယာတောက်တာမျိုးရှောက်သွားတာမျိုးလုပ်လို့ရတယ်ဆိုတာမျိုးကီတာတီးတာမျိုးကီတာတီးတာမျိုးအေးစီပဲဘာမှတိတ်ပြီးတော့ဟိုအများကြီးစဉ်းစားကြရမရှိဘူးလွတ်လပ်လေလွတ်လပ်ပဲအေးစီပဲဟိုဒီအာနာရှင်နဲ့ကြတော့အာနာရှင်ကဒီအချိန်အဲ့လိုအိတ်ရမယ်အပြင်မထွက်အောင်ဆိုတော့ကို့မှာတခါလေးဟိုစလိတ်တောက်ရမရှိလို့အပြင်ထွက်လို့ရှင်တော့မှပဲကြည်ရသေးရဲ့ပေါ်တာဆွဲခံမှလားဟိုဘယ်လိုပြောမလဲဟိုဘာပဲဖြစ်မလားဖမ်းမဲဖမ်းမလားဆိုတော့အမြဲတမ်းအဲ့လိုစိတ်ပူနေရတာပေါ့အဲ့လိုမျိုးတွေလောက်တော့မခံကျင်တော့လို့မခံကျင်တော့လို့လုံးဝလက်နဲ့ကင်မဲ့ဆိုရင်ဒီစဉ်းစားပြည်စဉ်းစားပြည်လားသူကနောက်ဆုံးစဉ်းစားထားတော့တော်တယ်အမေကလာဖို့အတွက်လာတော့လာခံနေတော့ကတော့အမေကပြောတယ်ပေါ့တာမသွားနဲ့ဟိုဟိုမှာနေအနေစင်းရင်အစားစင်းရင်ဖြစ်မယ်ကျွန်တော်တခွမဲ့အမေကိုပြောတယ်အမေအဲ့လိုမပြောနဲ့အမေအဲ့လိုပြောလို့ရှိရင်ကျွန်တဲ့လူတွေလည်းမကောင်းဘာလို့လဲဆိုတော့ဟိုအမေလို့ဒါအဲ့လိုစဉ်းစားလို့ရှိရင်ဒီတော်တဲ့ကို PDS ဆိုတာတရားမဖြစ်လာမှာမဟုတ်ဘူးပေါ့သူတို့လည်းတားတို့လိုပဲတားတို့ထက်တောင်တချို့လူတွေဆိုလို့ရှိရင်နေအနေထိုင်ကအများကြီးဟိုဘယ်လိုပြောမလဲကောင်းသေးတယ်ပေါ့တဲ့မလားလို့ရှိရင်မင်းသမီးမင်းသားတွေကအစားပေါ့သူတို့တောင်မှပဲဒီလိုအလုပ်ကိုလုပ်နိုင်နေကြကျွန်တော်တို့တားတို့လူငယ်ရဲ့ဘာလို့မလုပ်နိုင်ရမှာလဲအဲ့လိုစဉ်းစားမဲ့သူလို့ရှိရင်တရားမ PDS တောင်ဖြစ်လာမှာမဟုတ်ဘူးဟုတ်တယ်မလားအားကြောင့်မို့တားသွားမယ်အော်အမေရပထမတော့မသွားသေးခြင်းဘောအင်ရထွက်လာတော့ကတော့ဒီဟိုဘောအမေရမလုံးဝဟိုခွင့်မပြုဘူးငိုတော့ငိုတယ်အမေကိုခတော့တော့ကအမေသားတော့သွားလို့တော့မရဘူးသွားတော့မှဖမ်းတဲ့ခံမသွားနဲ့သွားရင်လည်းဖမ်းခံလို့ဖြစ်လို့ဆန္ဒပြတော့ကပုံနေလဲပါတယ်ဆန္ဒပြတော့ပုံဆန္ဒပြတော့ကလည်းအဲ့လိုပြေးရလွားပြီးလို့ရှိရင်ဟိုလူမာပြီးလက်တွေဆွဲမိတယ်မှာအဲ့လိုအဲ့လိုလူမာပြီးလက်တွေအဲ့လိုဆန္ဒပြတော့ဆိုဟိုဟာဘာအဲ့ဟိုကောင်းပါလေးနဲ့အဲဟိုတော့ပြဆန္ဒတော့ပြဆန္ဒတော့ပြတာဟိုကပြစ်တာဟိုပြတဲ့ပြောအမှပြေးကြတာပြေးကြရင်လည်းဆွဲတာတော့ကိုကောင်းပါလေးလက်ကိုဆွဲပြီးတာပဲဒါပဲဟိုဘယ်လိုပြောမလဲသူများဟိုတခြားကောင်းပါလေးတယောက်လက်ကိုသွားဆွဲပြီးပါလာတယောက်ပါလာပါလာတယောက်ပြေးပြီးတော့လွတ်ပြီးဆိုပြီးတော့လှည့်ကြည့်တော့မှကိုကောင်းပါလေးမဟုတ်သူများကောင်းပါလေးတယောက်ဖြစ်တယ်အဲ့ကောင်းအဲ့ကောင်းလေးရဲ့အဲ့ကောင်မလေးရဲ့ကောင်လေးရလည်းဘယ်ရောက်လို့ရောက်တာမသိဘူးကျွန်တော်ကောင်မလေးရဲ့ဘယ်ရောက်တာမသိဘူးအဲ့လိုတော်တည်းရဲ့ကောင်မလေးချင်းမှာမဆွဲလို့တချို့ဆိုရဲကိုမဆွဲအဲ့လိုဆိုရင်တော့ကိုကအသေးချတဲ့ရင်တော့မိပါအရင်တော့မိပါအဲ့ကြတော့ဒါမိသားစုနဲ့ပတ်သက်တဲ့ဟာလေးပေါ့နော်အဲအခုဒါတိုက်ပွဲဝင်တဲ့အကြောင်းလေးတစ်ချက်မေးကြည့်မယ်ဆက်စုပါဘောနော်အဲတိုက်ပွဲထဲမှာတကယ်ကိုမမရရဖြစ်ရတဲ့အဖြစ်ပြက်လေးတွေအာရည်ကြမောကြပဲဖြစ်ဖြစ်ပေါ့နော်အပြည်သူတွေကအဲ့လိုမျိုးအရန်စိတ်ဝင်စားအဲဒီကအဲ့လိုလေအပေတိုက်ပွဲမှာဘယ်လိုမျိုးစက်ကောင်စီကိုဘယ်လိုပြင်းတယ်ဘယ်လိုဟိုဟာဖြစ်တယ်ပေါ့နော်အဲအဲ့လိုပုံစံမျိုးလေးရောရှိလားရှိရင်လည်းနည်းနည်းမျှဝေပေးစေချင်အဲ့လိုအမှန်ရဖြစ်ပြက်လေးပေါ့အမှန်ရဖြစ်ပြက်လေးရတော့ရှိတယ်အဲ့လိုအများကြီးပဲအဲ့လိုတောင်ပေါ်မှာစစ်ကူသွားတယ်စစ်ကူသွားတိုက်တယ်တောင်ပေါ်တိုက်လို့မောနေရတဲ့လက်နက်ကြီးတွေဖြစ်တယ်ဝင့်နေရတာတမျိုးပြီးလို့ရှိရင်အဲ့လိုဟိုပြေးရလွားတာတမျိုးတောင်ပေါ်တက်ရတာတမျိုးပြီးလို့ရှိရင်အဲ့မှန်ရတော့ဒီဟိုမှာခုံပေါ်မှာပေါ့တနက်ကပြက်နေရတနက်ကဟိုတပောက်ပဲပြက်ရသေးတယ်ညက်သွားညက်ပြီးတော့ဟိုဟာဖြစ်သွားပြစ်လို့မရတော့ပြစ်လို့မရတော့တနက်ကိုထိုင်ပြင်းနေရနော်ဆက်သွေးမြောင်းတောင်းမှာဆက်သွေးမြောင်းတောင်းမှာထိုင်ပြင်းနေစကားစားတက်လာအမေ3နေနဲ့ကျွန်တော်မမြင်ဘူးသူကကျွန်တော်မမြင်ဘဲနဲ့သူ့လူတွေကိုခေါ်နေရ
ยาวนี่ตักแค่ตักแค่เลยดีมาดีมาเลยสุดยอดจนเราเล่เลยจีเลยจนเราเชี่ยยาวเนี่ยพี่แล้วแต่แค่ไม่เชี่ยวเลยพามาลุลุไม่ยาวแล้วแต่มาตั้งนั้นก็ปลาตั้งนั้นเปลี่ยนเลยพี่โอ้บัดไอ้นี่ยาสุลุชินโอ้บัดสัตว์ยิ่งยาวโอ้บัดตะเชียงลงอ่ะก้อนตั้งนั้นเปลี่ยนเลยดูเลยพี่โอ้ก้อนน่ะสุลุเชี่ยยาวเราชินต้องยาวเราไปตั้งนั้นก้อนเลยตั้งนั้นลงมาตั้งนั้นลงมาที่บัดตะเชียงเราไม่ยาวไปก้อนเลยตัวเราไม่ยาวจนเราไ
โอ้ปฐมเราจ้องว่าเราอย่างนี้ว่ารู้เยอะไหมโอ้ก็มาเล็บพี่พี่เราไอ้เราดีใช่ไหมก็โดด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 
Kau mau malu tak lah, tak lah bisa tu biar. Tu biar macam tu, amik poin ni tipi dah. Matiu lu, matiu. Belum biar macam tu. Tu lah sedang nak, tu sangat saja sedang. Tiga tiga. Tiga le, di jembar dia kau nusul, lama tu cincin bau dia ibe. Belum tuju bau dia ibe. Tiga, tapi tak matiu. Lembel lembel. Tiga lama dah ni ada matiu. Matiu lembel lembel ni lansiau tu je. Ah, jono tanah biar wah bahalu rumiau. Wah jiri ada sah ni. Jiri sah bahalu rumiau ni. Anak jono tengah ni siapa? Amik tuju juga, amik tuju ni kau lah. ไอ้กองทักกูไอ้กองตีว่าลูกบีบีเดียวน้องน้องกองทัดเดียร์ละทีน้องน้องกองทัดเดียร์ละน้องน้องกองจะรอตะกอนมีเนี่ยกองมีเนาะเปลี่ยนเส้นว่าเลยน้องเดียวจะรอมันมีอยู่มันมีไม่ได้น้องเดียวเนี่ยพี่ทัดเดียร์ไอ้น้องเดียวแบบทัดเดียร์น้องกองไอ้มาน้องกองตีว่าเลยตีว่าพี่ตัวน้องว่าพัฒนาตู้มาพี่กินเอาเราไว้ยังเล่นได้ชาเล่นได้ชาไม่รู้งานรูปบ้ามันเลยมาพี่ผู้จีมาเผาเล่นได้ชาเอาเราเอาเลยจีมาเช่าเปลี่ยนเส้นละ ไม่อีเนี่ยว่าการดูด่ะเฮ้ยเอาเนี่ยเมนูเอาเล่นได้ชาจะอะไรอีเนี่ยว่าการดูกองเสียละผู้สูบเสียละเดี๋ยวเดี๋ยวมาพี่เดียวอะไรแล้วตัวตองมัวเนี่ยเดี๋ยวตลาดพี่เดียวมาเฮ้ยเอาเนี่ยเมนูตีนดีมาตีงาตีเวได้สูบเยอะตลาดตลาดเราคู่ว่าเราไปตีแข่งมาเลยไปดูแบบพี่เดียวเขาเดี๋ยวมาพี่ดาวว่าเราพี่เดียวมาโอ้พูมูมูเลยชาจะชั้นนักกองเอามาตีว่าตีว่าพี่เดียวตัวนักตะกันตะนักกันมาเก่าตัวตะนักตัวจะโน้ตเปลี่ยนไปเดี๋ยว
ตอนนั้นเดียวตอนนี้เปลี่ยนเนี่ยมาหูสิกูพยายามเต็มมาลาเดียวเลยมาลาเดียวฮาร์ดซิมบิวอะไรสักลูกชิ้นอ่ะมาจนนั้นดูดีแล้วเนี่ยจี้อ่ะตอนนี้จันนี้เจ็บบ่หน้ายาวเลยบ่ตอนนั้นตั้งเงินเงินหน้ายาวเลยบ่ไอ้น่าเลี้ยวจ้าอืมองค์สูไอ้แล้วเนี่ยจี้จ้าได้อัตตาเนี่ยมันจ้าบ้ามาเลยมันจ้าเลยน่าเลี้ยวอู้ทูบี้อ่ะไอ้เดียวก็จะรอฟูดีฟูดีดีเป็นฟูดีว่าไปเลยตู้ ว่าฟูดีปูเรกันนะปูเรกันนะไอ้ฟูดีซะฟูดีอารมณ์ไอ้แล้วเนี่ยจีจะมาวะมาเป้าอ๋อจังเลยจนว่าจะรอจนว่าอีกวันมาหน้ากว่าไอจีป่วยวะจีเว้ไอ้ก็จ้าเราก็จ้าเราหน้าลี่นี่จ้าเราจนว่าที่นั่นเราโอ้ว่าเลยที่แบบนั่นนี่รู้ไหมว่าบอกนั่นนี่เลยวีดูบอกจ้าเราจ้านี่นี่เดียวนี่ทำไมยังไม่นี่ดูอ่ะซาไปลาละโอ้ประมาณสูงเลยเช่นนั่นนี่จ้าลูกเช่นนั่นนี่ช่วยสุดแต่ไม่จ้าละไอ้แต่ไม่จ้าแต่นั่นแต่
ဖြစ်လို့ပြက်လို့ဆိုပြီးတော့ထိုင်ပြင်းပြီးတော့လုံနေဟောက်အပေါ်ကနေမပြောမစုံနဲ့ကချင်မနဲ့ဒိန်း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 ဆိုတိတ်ပြစ်သွားတာပိုဆိုးတာပေါ့နားတွေကစတော့ဘာမှမကြားရတော့ဘူးအာနားတွေလုံးဝဥထော့သွားတာဥထော့ပြီးအဲတနက်ပြက်သွားလို့ဆိုပြီးတော့တနက်ဆင်းယူပြီးတော့ပြန်တက်ပြီးတော့အမှပြစ်ကြခက်ကြပြေးကြလွားကြနေအာလုံးဝရည်နေရအဲ့ဒီတညလုံးကတော့ညဘက်လင်းလာတယ်လင်းလာတော့မကျဲတော့မကျဲဘူးသူတို့ဘာလာလုပ်လဲတော့မသိဘူးညဘက်တော့လင်းလာသွားတယ်သူအထီနာသွားလို့ပေါ့ဟုတ်တယ်အထီနာသွားဒါအမှတ်တရပါဘောနော်အမှတ်တရဒါဒီမမရဖြစ်တဲ့အထဲမှာအဲ့လိုပေါ့ဒါမနော်ဒီအကြောင်းကလေဒါချို့ဆိုပြန်မပြောခြင်းကြောင့်ဘာလို့ဆိုတော့ကို့ရဲဘော်ရဲဘက်တွေထိခိုက်သွားတဲ့ဟာမျိုးနဲ့ပတ်သက်လို့ပေါ့နော်အဲကျောင်းကြဘလို့တွေးလဲဆိုတော့ဒီရဲဘော်တွေကဒီသူရဲကောင်းတွေကဒီလိုပြေးဆက်သွားရပြင်မဲ့သူတို့ကနောက်တစ်ချိန်ကျရင်သူရဲမိသားစုတွေပေါ့နော်အဲကြံခဲ့တဲ့မိသားစုတွေအနေနဲ့သူတို့ဒီလိုပြေးဆက်သွားရတာကြောင့်မလို့ထိုက်တန်ဂုံပြုခံရဖို့အတွက်ကိုရည်ရွယ်တယ်ပေါ့နော်အဲသူတို့ကိုယ်တိုင်လည်းဒါအမြဲတမ်းအမှတ်ရနိုင်မယ်တမိုင်းတစ်ခုဖြစ်စေရမယ်သူတို့မိသားစုတွေလည်းဒီဟာနဲ့ပတ်သက်လို့ပေါ့နော်ဒါသူရဲ့တာသမီပဲဖြစ်ဖြစ်နေယောက်ျားပဲဖြစ်ဖြစ်ပေါ့နော်အဲလူမျိုးနှစ်နာခံသွားတဲ့ဟာကိုကျောင်းဒါပြည်သူတွေအနေနဲ့ရောဒါတာဝန်ရှိသူတွေအနေနဲ့ရောထိုက်တဲ့တန်းဂုံပြုလို့ရအောင်ဆိုပြီးရည်ရွယ်အောင်အဲ့တော့အဲ့လူမျိုးဟိုဟာဖြစ်တဲ့ထဲမှာအဲ့လိုမမရကိုယ့်ရဲ့ရေဘော်ရေဘက်တွေဆုံးရှုံးသွားတာမျိုးကြီးရှိလားအမှတ်တရဖြစ်နေမဲ့ဟာမျိုးကြီးပေါ့နော်အဲ့ဒါရတော့ရှိတယ်အမေများတော့ရှိတာပေါ့
ลูกเขาจะช่วยป่วยได้มาสูรุ่งกูเย็บว่าจ้างนี่เราไม่สวยหน่อยไหมเนี่ยกูใช่เตะได้มาเนี่ยตู้กาวาเราไปเปียอะไรป่วยสิเดี๋ยวเราป่วยเราสูรุ่งเองใส่กูยันที่ใครเราเต็มละตู้มาสูรุ่งกูตู้เสียบอยู่ตู้เย่พอดีกองกองเตะเปียไม่เช่นนี้ทุกคู่ทำไมตู้มาเราไปไหนของบ้ามาเสียเสียเย็นดูเว้ย แต่เงี้ยกองกองเปลี่ยนเนี่ยเช่นนี้ป่ะลูกเช่นนี้ไม่ใช่แล้วจุดนั้นพอเราลงว่าโอ้ไม่รู้มีอะไรไม่ได้จิตคู่ไปแล้วก็โอ้แต่เงี้ยจริงเนี่ยเราก็ที่ว่าละแต่เราตู้จุดนั้นไม่สวยหน่อยไม่สวยหน่อยแม่ตู้กาวาลูกเดียวตู้กาวาลูกเดียวเสียเต้ดีเสียวเจ้าสวยเลยสวยเดียวไอเต้ดีเนี่ยตู้กาท่าเลยเปลี่ยนที่เป็นลูกเดียวลูกเดียวเนี่ยมาจุดนั้นทับเดียวเปลี่ยนเช่นดูคู่แข่งเนี่ยป่ะ อะไรว่ามีว่าสิอืมฮัลโหลน่าดูตัวนั้นตั้งแค่ไรดูดีบ่ฮะตัวนั้นดูตั้งแค่ดูดีพี่ดูเช่นกูว่าบ่ดูตั้งแค่ดูดีบ่ฮัลโหลอืมเนาะเออถ้าเราทำอ่ะถ้าเชิงใจเนาะกูมีเรื่องข้าวใจที่ดูดีจะเอาเงินเรื่องมีที่อยากไปบ่เนาะแต่ในไม่ได้ไปเราเทปย้อนจ้าเราดูเราบ่พี่ย้อนจ้าเราถ้าเราหัวนั่นคือว่าจ้าเราอ่ะนี่เรียบตากรอบมา ปุ๋ยดาวปีน้ำอ่ะเออดีแก่เออแล้วอายุเจ็ดจ้าอายุเจ็ดจ้าแล้วปุ๋ยดาวเนี่ยไม่ได้อะไรแบบเสียๆเนาะปุ๋ยดาวปุ๋ยสิ่งนี้พอเราฟีดนี่รู้ต้องแต่มีเลยวะเนาะปีนี้รู้จิ๋วเลยดาวว่าคงรู้อะไรปุ๋ยปีน้ำอันนี้ปุ๋ยปีน้ำอันนี้ปุ๋ยในดูใจยังเชื่อไอ้หนุ่มอยู่แต่เฟื่อยไปด้วยดาวว่าตีละไอ้ไอ้ปุ๋ยจอมเฟื่อยไอ้จอมเฟื่อยปุ๋ยจอมเฟื่อยได้เลยจ้ะว่าปุ๋ยยุ่งจีดาวว่า
ို့လေထိုးကျွေးတာမျိုးလို့ပြီးရင်ရန်သူဟိုအော် PDF တွေကိုထိုးကျွေးတာ PDF တွေထိုးကျွေးတာမျိုးအဲ့လိုဘိုးကြီးကိုသတင်းလွှင့်နိုင်ပါရှိရပြတယ်မဟုတ်တော့ကားတယ်ဒါပေမဲ့ကျွန်တော်ကတော့လုံးဝအဲ့ဒါကိုမယုံဘူးဘိုးကြီးကအဲ့လိုလုံးမဲ့လူလည်းမဟုတ်ဘူးဗျာအဲ့ကြောင့်ဘိုးကြီးကိုလုံးဝယုံတယ်ဒီဘိုးကြီးပြီးနားမှာဘာလို့နေကျင်တာလဲဆိုတော့နေကြလဲဆိုတော့ဘိုးကြီးကလိုရမဲ့ကိုရဲဘော်ကိုတားချစ်တယ်တောင်းတောင်းသူမပြောဘူးမစူစူပြီးဆိုလို့ရှင်တယ်သူများလည်းမတူထိုးတယ်အဲဒါမဲ့သူထိုးတယ်ဆိုတာသူစိတ်ဆိုးလို့ထိုးတာအဲဟိုထိုးသိင်းလို့ထိုးသိင်းလို့ချစ်လို့ပြီးရင်သူလှုပ်ပြီးနေစိတ်မကောင်းဘူးကိုဆိုးတာဘိုးကြီးနားမှာနေတော့ကိုကပို့ပြီးသိရတယ်ပေါ့ထိုးတော့တစ်ခါမှမခံဘူးဒါမဲ့ဘိုးကြီးအဲ့လိုထိုးတရားရောက်ထိုးပြီးလို့ရှင်ဘိုးကြီးကအဲအဲ့သူရှိမှတော့ဒေါသအရန်ကြီးပြီးတင်မလားကောက်မောင်းရတဲ့ပုံစံမျိုးတော့ဖြစ်ရင်ဖြစ်လိမ့်မယ်ဒါမဲ့ကွဲရမှာဆိုလို့ရှိရင်အဲ့လိုမဟုတ်ဘူးပါကွဲရမှာဆိုသူမျက်နှာလည်းမကောင်းစိတ်လည်းမကောင်းတော့ထမင်းလည်းမစားတော့ဘူးဘာမှမလုပ်တော့ဘူးမျက်နှာကြီးမှားပြီအကြလို့ရှိရင်လေဟိုကိုတဲ့အထက်လူကြီးဆိုတော့တကယ်ဘာအားပေးစကားတော့ပြောရမှန်းမသိဘာလုပ်ရမှန်းမသိဘာပြောရမှန်းမသိအဲ့လိုဖြစ်နေပါဘူးအဖွဲ့အပေါ်မှာအရန်စင်နာထားတော့နော်စင်နာထားပြီးတော့ဟိုကရင်ဗမာဆိုလို့ပြီးတော့အဲ့လိုခွဲခြားဆက်ဆံတာလည်းမရှိဘူးဘိုးရဘာလိုတယ်လိုတာပြောပတ်စံလိုရင်သူရှိရင်ထုတ်ပေးတယ်မရှိရင်ရှိသလောက်ရအောင်ပေးတယ်အဲ့လိုချားသူရင်းနဲ့လုံးဝမတူဘူးပေါ့ချားလူကြီးရင်းနဲ့ရန်သဘောလဲကောင်းတယ်စိတ်ရင်းစိတ်ထားလဲအကုန်ကောင်းတယ်အဲဒါကြောင့်မို့ဘိုးကြီးရှင်ကျွန်တော်တို့ကတိုက်မယ်ဘိုးကြီးမရှိရင်တော့မတိုက်ဘူးတခြားနေရာတော့တိုက်မယ်ဒါကျွန်တော်ရဲ့ခံယူချက်ပဲဒီကော့ဘရာမှာဘူတာဘောရှိရင်ကျွန်တော်တိုက်မယ်ဘူတာဘောမရှိရင်ကျွန်တော်မတိုက်တော့တခြားနေရာတော့တိုက်မယ်ဘူတာဘောရှိလို့ကျွန်တော်ကဒီမှာတိုက်တယ်ကျွန်တော်အဲ့လိုပဲခံယူတယ်အဲ့လိုထိအဲ့လိုထိဒါခေါင်းဆောင်တယောက်ပေါ်မှာယုံကြည်တဲ့စိတ်ပေါ့နော်ဒီကခေါင်းဆောင်ကလည်းအရင်ရေးကြီးရတယ်နော်မြေပြင်မှာအဲတကယ်ကိုတသားတည်းရှိတယ်အတူတူအတူလာပြန်မလားဟိုဘူတာဘောဆိုကြားတော့သူရဲဘောဆိုလုံးဝအထီမခံဘူးဟုတ်တယ်အဲတကယ်လို့စစ်ပွဲမနိုင်နောက်နေ့နိုင်အောင်တိုက်လို့ရတယ်ဒါပေမဲ့ငါရဲဘောထိသွားရင်ငါဟိုဝမ်ပြူဆိုတဲ့စိတ်မျိုးနဲ့သူကအမြဲတမ်းထိတွေ့တဲ့သူမျိုးဆိုပြီးတော့တိရတယ်ပေါ့နော်တော့ငယ်သားဘောမှာအရင်ချစ်တယ်ဆိုပြီးတော့လည်းတိရတယ်ပြီးချစ်ကြောက်ယူသေးပေါ့နော်ဟုတ်တယ်ပြီးပါလေဟိုစပင်းညှက်ခိုင်းတာဘယ်လိုလို့အဲ့ဒါတော့ပြောအောင်အဲ့ဒါစပင်းညှက်ခိုင်းတာပထမတော့အကုန်လုံးကတော့ဒီရလူရဲ့ရဲဘောရတဲ့မှာမညှက်ကြဘူးအရှိတေးကြီးပဲဟုတ်တယ်အရှိတေးကြီးပဲဘိုးကြီးကပြောတယ်ဟိုဟာမင်းတို့စပင်းညှက်ကြပေါ့စပင်းကပြန်ပေါက်တယ်သွားပြန်မပေါက်ဘူးအကုန်ညက်တာပဲအကုန်ညက်တာပဲစစ်ကေတွေဖြစ်ကုန်တာကုန်စစ်ကေတွေဖြစ်ကုန်တာအဲ့တော့ဒါကတော့ဒါအမှတ်တရလေးပေါ့နော်လက်ရှိညီတို့ကိုအားကိုးနေတဲ့သူတွေရှိတယ်ဟုတ်ရှိတယ်ဆိုတာဒါကတော့တော်လန်ပြည်သူတွေပေါ့နော်တော်လန်ပြည်သူတွေကပြည်တွင်းပြည်ပမှာရှိတယ်ဒါပြည်တွင်းမှာရှိတဲ့အဖွဲ့တွေဆိုရင်အရင်တော့ကရောက်ကြဘာလို့လဲဆိုတော့ဒီစစ်တပ်ကလက်နက်အားကိုးနေပြည်သူနေစင်နဲ့များနိုင်ကျင်းချိန်ချောက်တယ်ငွေညစ်တယ်ပေါ်တာဆွဲတယ်စိတ်ဒုက္ခရောက်အောင်ကွာတခုပြီးတခုအမျိုးမျိုးဒီလိုမျိုးဒုက္ခရောက်အောင်လုပ်နေတာမျိုးဖိနှိပ်နေတာမျိုးရှိတယ်ဗောနော်အဲ့တော့ဒီပြည်သူတွေရဲ့လွမြောက်ရေးကညီလေးတို့ကညှော်လင့်ချက်ပဲပြောရရင်ဗီဒီယိုတရားညှော်လင့်ချက်ဘာလို့ဆိုတော့ခုနလိုသူတို့ကိုအနိုင်ကျင့်နေတဲ့စစ်တပ်ကိုညီလေးတို့ကပဲသူတို့ပြန်ကိုပြန်ပြင်းနေတာအဲ့လိုမျိုးဆိုတော့သူတို့အားကိုးတယ်သူတို့အရန်ညီတို့ကိုယုံကြည်တယ်ဗောနော်အဲ့တော့အဲ့လိုမျိုးယုံကြည်လေးစားပါအားကိုးပါဆိုတဲ့သူတွေကတကယ်တော့အခက်ခဲနေကြုံနေရ
နေ့စဉ်နဲ့များခုနလိုပေါ့နော်စစ်တပ်ကဖိနေတဲ့အခက်အခဲကြီးဂျုံနေရအဲ့တော့အဲ့အခက်အခဲကြီးဂျုံနေရတဲ့ပြည်သူကိုဘာပြီးဘယ်လိုမျိုးအားပေးစကားပြောခြင်းလဲပေါ့နော်တော်လန်ရပြီးရတော့ပြီးမှာနိုင်တာနိုင်မှာကျွန်တော်တို့ကနိုင်မှာပဲဒါပေမဲ့ကျွန်တော်ကဂျုံကြည်ထားတယ်ဂျုံကြည်ထားတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲအခုချိန်ရတော့ဘယ်လိုပြောမလဲဟိုတိုက်နေတော့မယ်ဆိုတော့တင်မလားစကားလဲအကုန်ပြောလို့မရအောင်လေအားကြောင့်မို့အဲအာကိုလက်ဆနဲ့အာကိုပါယုံကြည်လက်ဆနဲ့ယုံကြည်ပါကျွန်တော်တို့ကအဆုံးထိလောက်သွားမှာမသေးမချင်းလောက်သွားမှာမပြီးမချင်းလောက်မှာအဲ့လိုတော့ပြောခြင်းပဲကျွန်တော်ခုနပြောလို့ပေါ့နော်စစ်ပွဲလေးလိုက်ရမယ်ဟေးဆိုရင်သူကညတကောင်တနွေလေးတနက်ကောက်ဆွဲလိုက်တဲ့သူမျိုးပေါ့နော်ဒါပေမဲ့အင်တာဗျူးရိုက်ချင်လို့ပါဆိုပြောတဲ့ချိန်မှာပတ်ပြေးနေလို့မနေခေါ်ရတဲ့ညီလေးပေါ့နော်ဘယ်လိုပဲဖြစ်ဖြစ်သူအခုလူမျိုးလေးဖြေပေးတာကိုကျွန်တော်ကျေးဇူးတင်နေရပြီပေါ့နော်အဲ့ကျတော့ဒီညီလေးပြောလို့ပါပဲကျွန်တော်တို့ဒီထက်ပို့ပြီးတော့စီစီလုံးလုံးနဲ့တွားကြမယ်ဒီညီတွေကဘရော့ဖြစ်ဖြစ်ပြည်သူအတွက်ဆိုရင်အဆုံးထိတွေးထားပြီးသားပါဗောနော်မိဘတွေတားတဲ့ဂျားတွေကနေတော့မှပဲအများအတွက်ဆိုပြီးတော့ဒီလိုနေရာမျိုးရောက်လာပြီးတော့ဒီလိုမျိုးတိုက်ပွဲဝင်နေတာဖြစ်တဲ့အတွက်တို့တွေရဲ့ဆုံးဖြတ်ချက်ခိုင်မာမှုကတော့ပြောနေကြအောင်မလို့ဘူးဗောနော်အဲဒါကြတော့ဒီညီတွေနဲ့အတူတူကျွန်တော်အားလုံးအောင်ပွဲခံရတဲ့နေ့ကရောက်ကိုရောက်လာမှာပါလို့ကျွန်တော်ပြောချင်ပါတယ်ဗျကျေးဇူးတင်ပါတယ်